လို့တိဆိုရှင်မြိုင်မှုမှာလည်းရေးမကြည့်ဘူးတခြင်းကိုအကောင်းဆုံးဖြစ်အောင်တိဆိုရှင်မြိုင်ခဲ့တာကိုတွေ့ရပါတယ်ကောင်းမိုးစဲအောင်ငါတို့ရှောင်းနေတော့သွားလိုက်ပါတော့ခိုင်တော့ပြောစရာရင်းရှိဘူးချစ်ခုနေရောတော့ဘဝကပြန်နေတော့သွားလိုက်ပါလမ်းခွဲတော့I'm your new abu Cut my mood I could Not in a way my love to move But go with me Take up all my empty room Make no go me like dog Yoli check out a mommy no Ain't me got to my pin my lot on ဆောလာထော်ဝါကတော့ဒိုင်းနွေစီကိုရှောက်လာချိန်မှာတီတီငိမ့်ငိမ့်ပဲရှောက်လန်းလို့လာပါတယ်ချီရောစမင်ပေါ့ပေါ့ကြီးမဟုတ်ပါလားတေချာစီမတေချာဖြီးပြီးလေးပြီးတော့နောက်မှာထုံထသေးတယ်ပြောပါဦးဒီနေ့ဒီနေ့မှာဘာခံစားချက်တွေဖြစ်နေလဲဘယ်လိုတွေတွေ့နေပြီးတော့သုံးသပ်မိလဲမလိုက်ငယ်ငယ်ကတော့ရစ်တုံးတင်တော့ကဲတော့ဟုတ်ကြပါဘူးငိုတော့မူဘူးငိုတော့မူမနေ့ကတယောက်တည်းအခုကိုဘလို့နေဘလို့ထင်လဲယုံကြည်ချက်ရှိလားဘလောက်ထိကိုလုံနိုင်တယ်လို့ထင်ခဲ့လဲမနေ့ကကျွန်တော်တကယ်အတန်ဝင်နေဆိုတာတော့သိတယ်ဒါပေမဲ့ကျွန်တော်အဲ့လောက်ထိဆိုနိုင်လိမ့်မယ်လို့မထင်ဘူးဟုတ်ကျွန်တော်အော်နိုင်လိမ့်မယ်လို့မထင်ဘူးဒီမပြန်ကလေးကဟိုနိုင်ဝဲလောက်မှဆားပြီးတော့အတန်မထွက်တော့တာဒီကမှပြောချင်တာအဆိုကပါနမှုရှိရတာမှန်တယ်။ဒါပေမဲ့အမားတို့ကကြာအများနဲ့တရအဲ့လိုရွေးရတာဖြစ်တဲ့အတွက်ကြောင့်အရှင်ကတော့မခံဘူးပေါ့အမားတော့ထွားလို့တော့မရတာအမားယူခံဘူးဒါပေမဲ့အားလုံးဒီကောင်းလို့ဒီစိတ်မြင့်ပေါ်ရောက်လာကြတာအမားတို့တုံးရောက်လဲတော်တော်စဉ်းစားရပါတယ်တော်တော်လေးဆုံးဖြတ်ရပါတယ်ဘသူမှမဆိုရစေချင်ပါစေချင်တဲ့စိတ်ကြောင့်အမားဆိုတစ်ခါလေးကြာအကဲဖြတ်နေနေဟာဒီညပြတ်သွားပြီအမားမျက်နှာကြီးကစူပုတ်နေရမယ်ပရိသတ်တွေကပြောမှဒီမိမတို့တော်မျက်နှာပုတ်တာပဲနော်ဆိုမဟုတ်ဘူးအဲ့အမားသားတို့တော့ခံစားပေးနေတာကြည့်လားအဲ့မင်းမင်းမှလည်းအတန်ကာလာရှိတယ်တာရဲ့အဲ့ဒီဟာကိုအမားတို့ကတိတယ်ဒါကိုအမားတို့ကသဘောကျလို့မင်းကိုဒီ top 20အထိကိုဆွဲလာကြတာပေါ့ဟုတ်တယ်မလားနော်နေရတာနော်ခုနပြောလို့တူတော့ညာလဲပေါ့တာရဲ့ခုနအားနေချက်လေးတွေတန်ထိတာလေး view site တာလေးတွေကအဲ့ဒီမှာသွားပြီးတော့တိတိတသာကြီးပေါ်လင်သွားတာလေးတွေ့ရတာပေါ့နော်ကဲချိန်ကျလာပြီဆိုတော့လဲမင်းတွေကတော့ဖြည့်ပေးရတော့မှာပေါ့နော်ကိုကပဲမင်းကဖြည့်ပေးမယ်ညီလေးကိုယ့်ရဲ့အဖြေကတော့ yes တော်တော်မြင့်တက်သွားပြီလို့ပြောချင်ပါတယ်ဟုတ်ကဲ့ပြင်ပါတယ်ဟုတ်ကဲ့ဒီပါတယ်ဆက်ကြည့်ရှင်ဟုတ်ပြီနော်ဒီတဲ့အားရပါရပြုံးလို့ရတယ်ဟုတ်ဟဲ့ဟုတ်ပြီမဟုတ်ဘူးလို့ပြောတာဆောလာထော်ဝါကတော့ top 10လေးကိုပါဝင်နိုင်သွားပြီဆိုတော့ရှေ့လျှောက်အခုထပ်ပို့ပြီးကောင်းအောင်စူးစမ်းရတော့မှာပဲဖြစ်ပါတယ်ဒီအဆင့်မှာကျွန်တော်မပါဘူးဆိုရင်တော်တော်လေးကိုစိတ်တက်ကြမှာဒါပေမဲ့အခုကျွန်တော်တို့အခွင့်အရေးရှိပြီဆိုတော့ဆက်စူးစမ်းလို့ရပြီကျွန်တော်စူးစမ်းပါပါဟုတ်ဝင်းနဲ့တယောက်ဖြစ်ဝင်းနဲ့တယောက်ထည့်အောင်လဲအရင်မထားပါဘူးချီရောစမင်ပေါ့ပေါ့ကြီးမဟုတ်ပါလားတေချာစီမတရားဖြီးပြီးလေးပြီးတော့နောက်မှာထုံထသေးတယ်ပြောပါဦးဒီနေ့ဒီနေ့မှာဘာခံစားချက်တွေဖြစ်နေလဲဘယ်လိုတွေတွေ့နေပြီးတော့သုံးသပ်မိလဲမလိုက်ငယ်ငယ်ကတော့ရစ်တုံးရစ်တုံးကဲတုံးဟုတ်ကြပါလားငိုတော့မူဘူးငိုတော့မူမနေ့ကတယောက်တည်းအခုကိုဘယ်လိုနေဘယ်လိုထင်လဲယုံတော့ဒီကောင်းလို့ဒီစိတ်မြင့်ပေါ်ရောက်လာကြတာအမတို့တုံးရောက်လဲတော်တော်စဉ်းစားရပါတယ်တော်တော်လေးဆုံးဖြတ်ရပါတယ်ဘသူမဆိုရစေချင်ပါစေချင်တဲ့စိတ်ကြောင့်အမဆိုတစ်ခါလေးကြာအကဲဖြတ်နေနဲ့ဟာဒီညပြတ်သွားပြီအမမျက်နှာကြီးကစူပုတ်နေရမယ်ပရိသတ်တွေကပြောမှဒီမိမတို့တော့မျက်နှာပုတ်တာပဲနော်ဆိုမဟုတ်ဘူးအဲ့အမသားတို့တော့ခံစားပေးနေတာကြည့်လားအဲ့မင်းမင်းမှလည်းအတန်ကာလာရှိတယ်တာရဲ့အဲ့ဒီဟာကိုအမတို့ကတိတယ်ဒါကိုအမတို့ကသဘောကျလို့မင်းကိုဒီ top 20အထိကိုဆွဲလာကြတာပေါ့ဟုတ်တယ်မလားနော်နေရတာဒီချက်ရှိလားဘလောက်ထိကိုလုံနိုင်တယ်လို့ထင်ခဲ့လဲဒီနေ့ကကျွန်တော်တကယ်အတန်ဝင်နေဆိုတာတော့တည်တယ်ဒါပေမဲ့ကျွန်တော်အဲ့လောက်ထိဆိုနိုင်လိမ့်မယ်လို့မထင်ဘူးဟ
ก็ทีมันเปลี่ยนไปเนี่ยหนูนายเวลเรามาซาพี่รอทําไม่เสร็จหรอกค่ะที่ก็มาเปลี่ยวทีนะสู้อ่ะป้าน่ะมุชิอ่ะแม่เนี่ยだแม้อม้ารัวจะอะหญ้าเนี่ยตะอย่างอะไรช่วยอ่ะผิดแต่ด้วยจ้ะ อาชีพเนี่ยมาอยู่ชิดตัวรู้เนาะมาอยู่แข็งทําให้อาละเพราะมันบ่ได้ทุกน้องนี่เวลาเต็มมากูก็เนี่ยเช็คกับมาเย็บจีบูเมนเอาไปไล่จ้องอย่าเลยเช็คจ้าละมาพี่น้องไอ้แม่ก็คือมาเพิ่นมาละรอ Sar Lar Htaw Wahsings ကိုတိုင်းနွေစီကိုရှောက်လာချိန်မှာတီတီငိမ့်ငိမ့်ပဲရှောက်လန်းလို့လာပါတယ်။ဆိုလိုတီဆိုရှင်မြိုင်မှုမှာလည်းရေးမကြည့်ဘူးတခြင်းကိုအကောင်းဆုံးဖြစ်အောင်တီဆိုရှင်မြိုင်ရတာကိုတွေ့ရပါတယ်။ Don't like my language, no. I'm your new babu.